ဒီကောင်လေးကိုပြန်မတောင်းမယ်ဆိုတော့ Play Store နေပဲတောင်းမယ်เนาะဒီ Play Store နေပဲတောင်းလို့ရတယ်သူကနာမည်က Dtac APN Plus Tracker ဆိုတဲ့ကောင်လေးပါအဲကျွန်တော်ဒီဗီဒီယိုနဲ့လည်းတွေ့ရမှာလဲကျွန်တော် link ချထားပါမယ်เนาะ install လုပ်လိုက်ပါညနေတောင်းမယ်ဆိုရင်တော့ဒီကတော့ကျွန်တော်ဥပမာဖုန်းနံပါတ်တစ်ခုကိုတီးအောင်နဲ့အဲ့ဒီဖုန်းကဖုန်းမှာထည့်သွင်းသုံးပြနေလဲဖုန်းထဲမှာထည့်သွင်းသုံးပြခဲ့ဘူးတလ